မန္တလေးတိုင်းဒေသကြီးရှမ်းတိုင်းရင်းသားရေးရာဝန်ကြီးဦးဆိုင်ပန်ဆိုင်ကကိုဗစ် -19 ရောဂါကူးစက်ခံထားရကြောင်းချမ်းအေးတာဆန်မြို့နယ်ဒုတိယအုပ်ချုပ်ရေးမှူးဦးရာဇာမင်းကမြန်မာ Times ကိုအတည်ပြုပြောကြားခဲ့ပါတယ်။ဦးဆိုင်ပန်ဆိုင်ကလက်ရှိတိုင်းဒေသကြီးကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ရေးအရေးပေါ်ကော်မတီတည်မှန်ပြန်ကြားရေးနဲ့တည်မှန်ဖြန့်ဝေသူများရှာဖွေဖော်ထုတ်ရေးလုပ်ငန်းကော်မတီဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်နေတာဖြစ်ပါတယ်။2020ရွေးကောက်ပွဲမှာတော့NLD ကိုစားပြုရှမ်းတိုင်းရင်းသားရေးရာဝန်ကြီးနေရာမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးအနိုင်ရရှိခဲ့သူတဦးလည်းဖြစ်ပါတယ်။အသေးစိတ်အချက်အလက်ကိုတော့ကျွန်တော်အနေနဲ့ပြောပြခွင့်မရှိပါဘူး။ဝင်ကြီးကိုဗစ် -19 ကူးစက်ခံထားရတာမှန်ပါတယ်လို့ဦးရာဇာမင်းကဆိုပါတယ်။ဦးဆိုင်ပန်းဆိုင်ကရှမ်းတိုင်းရင်းသားများတာရေးနာရေးအသင်းမန္တလေးနာရကနဲ့မြန်မာနိုင်ငံဆိုင်ရာဟိုတယ်လုပ်ငန်းရှင်များအသင်းမန္တလေးဇုံရဲ့ဒုတိယဥက္ကဋ္ဌတဦးလည်းဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးအနေနဲ့ရွေးကောက်ပွဲမတိုင်ခင်ကပိုးတွေ့လူနာတရက်40နဲ့50ကျားမှရှိပေမဲ့ရွေးကောက်ပွဲအပြီးမှာတော့တရက်ကိုပိုးတွေ့လူနာ100ကနေ200ဝန်းကျင်ဖြစ်လာနေပါတယ်။မန္တလေးတိုင်းဒေသကြီးမှာနိုဝင်ဘာ21ရက်နေ့အထိစည်ရင်းအင်းတွေအရကိုဗစ်အတည်ပြုလူနာပေါင်း4000ကျော်ရှိလာပြီဖြစ်ပါတယ်။